ตอนสั้นสุจีโกโบจงมุจิตันสุยกูไรงะเจดันซียินชะมะไลต้าหลู่รองโบมุจิฮองจ่อซอกะจินญาเจ็ดทุซั่วซ้วยไลต้าบะอือพะไรงะวะรันสุโซเยบะเยซูจินองจินญาจันจังก็ซงจะบะเลยอีโลโยอังสั้นสุจีอะปอยุบเยซงเยมุนเซนดีอินโจเซ่ชะไลต้าฮะชะงเซกุงะอีโลเลจังเม ยุคกับพวกเอ๋อพวกเราโกดูยงจีนุเต็มเมราวยาตะทาราบาอินเทียกะนาบะฮาพวกอานาอินเนเยจะสุยงามะซุเล่นเนตุราโกปอปะสีราบาพวกมุจฮองโจโซฮาพวกอองซันอปาวินเยบอตงจิเนตุญี่ปุ่นมา10ปัญญาติงเกตุบา1956ခုနှစ်မမတက်မတော်ကိုစတင်ဖွဲ့စည်းတဲ့ထဲမှာလဲပါခဲ့ပါတယ်1956ခုနှစ်အထိစစ်ကြောင့်နှစ်တာဝန်ထမ်းဆောင်ခဲ့ပေမဲ့နောက်ပိုင်းစစ်တပ်ကအငြင်းစားပေးခံခဲ့ရပါတယ်1956ခုနှစ်မှာတော့မမပြည်ကွန်မြူနစ်ပါတီကိုတောခိုလာပြီးဆီအာနာရှင်ကိုဆက်လက်တော်လှန်နေခဲ့ပါတယ်ဒေါန်ဆန်းစုကြည်ပါဝင်နိုင်ငံရေးကျင်းသားတွေအားလုံးလွတ်မြောက်ရေးလှုပ်ဆောင်ကြဖို့တက်မတော်သားတွေနဲ့ပြည
ဒီမိုကရေစီအဖွဲ့ချုပ်ကိုလည်းဝေဖန်ခဲ့သူပါအခုလိုဒေါ်ဆန်းစုကြည်ကိုပြစ်ဒဏ်ချတဲ့ကိစ္စတမူဟောင်းကြီးတဦးကဝေဖန်ရှုံချခဲ့တာမို့နာဖာစစ်တပ်အတွင်းတစုံတရာတက်ရောက်မှုရှိလာနိုင်တယ်လို့လေလာသူတွေကပြောဆိုနေကြပါတယ်ခင်ဗျာ